Exercise 9.2 question number 1 မှာ number 8 အနေနဲ့ ဆရာတို့ in the following figure ဆိုတော့ ပုံ ပေးထားတယ် ဒီ ပုံ မှာ ဆရာတို့က O is the center of cycle O က ဒီ စဝိုင်း ဘဟု လို့ ပေးထားတယ် find the values of x and y h နဲ့ y တမ်းမှု ရှာရမယ် အဲ့တော့ ဒီ number 8 မှာတော့ ဆရာတို့ x ကိုပဲ ရှာရမှာ ဖြစ်ပါတယ် အဲ့တော့ given အနေနဲ့ အဲ့တော့ ဆရာတို့ ဒီမှာ OF က CD ဘောကို တောင်းမကြရတယ် OE ရလေ AB ပေါ် perpendicular တောင်းမကြရမို့လို့ ဆရာတို့ဒါ ဒီ 4 ရိုးတွေ cot AB ကိုထောက်ရပိုင်းတယ် ဒီမှာလဲ CD ကိုထောက်ရပိုင်းတယ် ဆိုတော့ တစ်ချက်တည်တယ် အဲ့ဒီမှာ ဆရာတို့ third degree လို့ပေးထားတယ် ပြီး ဒီ OB 8 လို့ပေးထားတယ် ဒီနေရာက 90 တည်တယ် तू က third degree မို့လို့ ဆရာတို့ဒါဆိုရင် 60 degree ရတယ် ဆိုတော့ तू က specialized triangle ဖြစ်သွားပြီးတော့ ဆရာတို့ဒါ ဒီ triangle မှာရှိတဲ့ ဆရာတို့ ကြိုက်တဲ့ အနားကိုမဆို ရှာလို့ရပြီဖြစ်ပါတယ် ဘာကြောင့်လဲ ဆရာတို့ ဒီမှာ OB ဆိုတဲ့ဒီအနာသနာတိတာမို့လို့ ဂျန်တဲ့ 2 နာရီရှာလို့ရအောင်ဖြစ်တယ် ဒီမှာတော့ဆရာတို့ BE ကိုရှာလိုက်မယ် BE ရလို့ရှိရင် ဆရာတို့ သိရမှာက AB ကိုဆရာတို့ သိရမှာ BE က AB ရဲ့တက်ဝက်မို့လို့ ဆရာတို့ ဒါ AB ဆိုသူ့ရဲ့ နှစ်ဆဖြစ်သွားမှာ ဖြစ်တယ် BE ရဲ့ နှစ်ဆဖြစ်သွားမယ် ပြီးတော့ AB က CD နဲ့ တူပါတယ် ဘာကြောင့်လဲ တူရဲ့ဆိုရင် ဆရာတို့ ဒီမှာ given ပေးထားတယ် ဘဟုကနေ အကောက်ဝေးချင်း တူတာမို့လို့ 4 ကျွန်းမြင်နေကြပြီးတော့ cos AB နဲ့ cos CD တူတယ် ဒါဆို AB ရ CD နဲ့ တူရင် CD နေရာမှာ ဆရာတို့ ဒါ ထောက်ရပိုင်းနာတာမို့လို့ ဒီမှာ လဲ ဆရာတို့ CF က CD ရဲ့ ဒါ တဝက် တနည်းပြောရင် CD နေရာမှာ 2 CF ကို အစားသွင်းလိုက်လို့ရှိရင် ဆရာတို့ ညင်တဲ့ x ရတဲ့မို ရရှိလာအောင်ဖြစ်တယ် အဲ့တော့ ဆရာတို့ အရင်ဆုံး theta ကိုရှာတဲ့အခါမှာ ဒီနေရာလေးက 90 အဲ့90ရဲ့ဆရာတော့ဘယ်လောက်နှုတ်လိုက်ရမလို့ဆိုရင်တော့ဒီနှစ်ခုပေါင်းက90ပဲကျန်မှာဖြစ်တယ်။ဘာကြောင့်လဲဆိုတော့သူက90ရှိသွားပြီမို့လို့ပါ။ဒါကြောင့်မသိတာလို့ရင်ဒါ90ရဲ့ 360 degree ရမယ်။ဒါဆိုဆရာတို့သီတာက360 ရပြီ။ဒါဆိုရင် triangle OBE ဆိုတော့အောက်ကထားလိုက်လို့ရှိရင်သူကဆရာတို့ BE ဆိုတာက60ရဲ့မျက်နှာကြီးစာအနား။ဆရာတို့သိရမယ့် ratio ကဘယ်လိုရှိမှာဆိုရင်30 60 90ရဲ့ ratio မှာဆရာတို့ဘယ်လိုသိတာမှာဆိုရင် 1 root 3 2လို့သိတာမှာဖြစ်ပါတယ်။အဲ့တော့ BE ဆိုတာက60ရဲ့ဒီဂရီရဲ့မျက်နှာကြီးစာအနားဘယ်လိုရူ 3 ဖြစ်မယ်? OB ကကြတော့ 90 degree မျက်နှာကြီးစာအနားမလို့ ဆရာတို့ 2 အဲ့တော့ OB BE လို့ကျွန်တော် OB ဟုတ်ပါသွားမျှလို့ရှင် ဆရာတို့ဒီလိုရအောင်ဖြစ်တယ် BE ကတူ root 3 by 2 OB အဲ့တော့ OB နေရာမှာ 8 တိတော့အစားသွင်းတော့ BE က 4 root 3 ဆိုပြီးရရှိမှာဖြစ်ပါတယ် ပြီးရင် ဆရာတို့ CD က AB နဲ့တူတယ် ဘာကြောင့်ဆိုတော့ ဘဝနဲ့ အကောက်ဝေးချင်း တူတဲ့ OF နဲ့ OE တူလို့ပါ ဒီမှာ ဆရာတို့ CD နေရာမှာ 2 CF လို့ယူလို့ရတယ် 4 ကျိုးက 4 ကျိုးပေါ့ဒါမှမကြတော့မို့လို့ ထပ်ဝက်ပိုင်းတယ် ဒါကြောင့်မို့ ဆရာတို့ ဒါ CD နေရာမှာ 2 CF ဘာကြောင့်လဲ OF perpendicular CD အလားတူပဲအပေါ်မှာဆိုရင်လဲ AB နေရာမှာ 2 BE ဆရာတို့ပြောင်းလို့ရတယ် ဒါမှမကြတော့ထပ်ဝက်ပိုင်းတယ် အဲ့တော့ဘာကြောင့်လဲဆိုတော့ OE perpendicular AB အဲ့ဒီမှာ CD နဲ့ AB တူတာမို့လို့ဒီဘက်ခြမ်း right hand side မှာရှိရဲ 2 BE နဲ့ 2 CF လဲတူမယ် အဲ့ဒီမှာ 2 နဲ့ 2 ကြည့်တော့ဆရာတို့ ဒါ CF က BE နဲ့ 2 ਈ ဖြစ်ပါတယ် အဲ့တော့ BE ဒီမှာဆရာတို့ ဒါ 4 root 3 ရပြီ ဒါဆို CF ကလည်း 4 root 3 CF ဆိုတာဆရာတို့လိုချင်တဲ့ h တမ်းမို့လို့ h square to 4 root 3 ဆိုပြီးဆရာတို့လိုချင်တဲ့အဖြေကိုရရှိမှာဖြစ်ပါတယ် question number b ရဲ့ပုံမှာဆရာတို့ဒီမှာဆိုရင်တော့ h ရမယ် y ရမယ် ဒီမှာဆရာတို့စားလို့ဆွဲစကြအနေနဲ့ကတော့ od ဆရာတို့ဆက်လိုက်မယ် ပရမောက်ဆုံးဆရာတို့ကဘာရှာမယ်ဆိုဒီနေ့အောင်ဆရာတို့ဒါမေးခွန်းမှာတော့မပြီးတော့ကိုပါတော့ကိုတည်တာလို့တည်လိုက်တယ် တည်တာကိုဆရာတို့ရှာဖို့တက်က ဒီမှာ AE နဲ့ AB ကဒီ cot ကိုဒါဒီ OF မြင်လေးကထောက်ရပိုင်းနေတယ်ဒါကြောင့်မလို့ဒီ OE လေးက AB ပေါ်ဆရာတို့တောင်းမကြအောင်ဖြစ်တယ် အဲ့တော့ AE နဲ့ AB ညီတဲ့အတွက်ကြောင့် OE က AB ပေါ်တောင်းမကြတယ် ဒါဆိုရင်ဆရာတို့ဒီဘက်က triangle လေးက ဒါ theta ကိုရှာလိုက်ရပြီဘာကြောင့်လဲဆိုဒီနေ့ကဆရာတို့ 90 degree တည်ပြီဖြစ်တယ် ဒါဆိုဒီသားနှစ်ခုပါရင် 90 degree ပဲကျန်တော့ 90 ကနေ 60 degree နှောတော့ theta တမ်းမို့ 30 degree ရ အဲ့တော့ triangle OAE ကဒါ special right triangle 30 60 right triangle ဖြစ်ပြီဆိုတော့သူ့ရဲ့ ratio အနေနဲ့ 1 root 3
OF ကိုကြာတော့ AB ဘောတောင်းမကြဆွဲမယ် O နဲ့ A ကိုဆရာတို့ join ဆက်တာလိုက်အဲ့တော့ဆရာတို့ဒီလိုလေးရအောင်ဖြစ်ပါတယ်အဲ့တော့ဆရာတို့ဒီကနေပြီးတော့ဘာကိုရှားမလဲဆိုတော့ဒီ OA ဆိုတဲ့အနားရတံမိုးဆရာတို့ရှားမှာဖြစ်ပါတယ်ရှားဖို့တော့ကဆရာတို့ပရမအုပ်ဆုံးဘာကိုရှားလို့ရမလဲဆိုရင်ဒီ OE ဆိုတဲ့မြင်ကဆရာတို့ဒီမှာ CD ဘောတောင်းမကြတယ်ဒါကြောင့်မို့ဆရာတို့ဒါ CE နဲ့ ED နဲ့ညီးတယ်ဒါကြောင့်မလို့ CE က CD ရဲ့တဝက်ဖြစ်မှာဖြစ်တယ်။ CD ကဆရာတို့သိပါတယ်။ဘာကြောင့်သိလဲဆိုရင် CP က 4PD က10မလို့အစဆုံးဆုံး 14 တိရှိတယ်။အဲ့တော့2 9 4 7 4မလို့ဆရာတို့ CE က7ရ။အ CE ရလို့ရှိရင်ဆရာတို့ကဘာရမလဲဆိုတော့ဒီမှာဆရာတို့ CP သိတယ်ဆိုတော့ CE လေးကနေ CP နော် PE ကိုရအောင်ဖြစ်တယ်။နောက်တစ်ချက်ဆရာတို့အဲ့ဒါမရှာခင်မှာဒီကနေလဲ OF က AB ဘောတောင်းမကြဆွဲထားတာမလို့ AF နဲ့ AB နဲ့တူတယ်ဒီကနေ့ဆရာတို့ဘာလို့ရှာလို့ရမှာဆိုတော့ AF ကိုရှာလို့ရမှာဖြစ်ပါတယ်။ AF က AB ရဲ့တဝက် AB ကဆရာတို့ given မှာ16ပေးတာတော့8ဆိုပြီးရမှာဖြစ်ပါတယ်။အဲ CE ရပြီ AF ရပြီ။ဒီကဆရာတို့ AO ရဖို့တော့ကဒီ3ခုမှာဒီ FO လည်းတည်ရင်ဆရာတို့ပတ်တကူလည်းတည်ရင်သုံးမျိုးဆရာလိုချင်တဲ့ AO ရှာလို့ရမှာဖြစ်ပါတယ်။အဲ့တော့ FO ရဖို့တဲ့ဆရာတို့ဒီမှာ PE ကိုရပါပြီ။ PE ကိုဆရာဘယ်လိုရှာမလဲ CE ရကနေ CP နောက်လိုက်ရပြီဖြစ်ပါတယ်။C ရဆရာတို့7တည်တယ် CB က4တည်တယ်အဲ့တော့ not letter 3ဆိုပြီးတော့ရအောင်ဖြစ်ပါအဲ့ဒီ PE လဲဆရာတို့တည်ပြီ PE တည်ရင်ဒီ OFPE လေက return angle downman စုကံဖြစ်တယ် downman စုကံဖြစ်တဲ့ဆိုကြမျက်နှာကြီးတဲ့အနားတွေကပြန်လဲပြန်လဲညီလဲညီတော့မလို့ PE က3ဆိုရင်ဆရာတို့ဒါ FO OF ကလည်း3ရမယ်ဒါဆိုဒီ right triangle မှာ AF နဲ့ FO တည်ပြီဆိုတော့ဆရာလိုချင်တဲ့ AO ကို Pythagoras theorem တည်ရန်သုံးပြီးတော့ရှာလိုက်ရပြီဖြစ်ပါအကြမ်းမလို့ OA square equal to AF square plus OF square မှာဆရာတို့ AF square နေရာမှာကဆရာတို့ဘယ်လောက်တည်တာလဲဆိုရင် 6 8 square တည်တာတယ် OF မှာကဆရာတို့3 square ပေါ့အဲ့တော့ A square plus 3 square ဆိုတော့ 64 plus 9 ဆိုတော့ 73 ရအောင်ဖြစ်ပါတယ်လိုချင်တာ OA ပဲဖြစ်တဲ့သူကြောင့် square ကိုပတ်သွားရင် square root ဖြစ်ပြီးတော့ OA equal to square root of 73 ဆိုပြီးတော့ရရှိမှာဖြစ်ပါတယ်အဲ့တော့ဆရာတို့ဒါဆိုရင်လိုချင်တဲ့ radius ဖြစ်ပါတယ်အဲကြောင့် radius square to square root of 73ဆိုပြီးတော့ဆရာတို့အဖြေကိုရေးလိုက်ရင်ရပြီပဲဖြစ်ပါတယ် question number 3မှာတော့ in the figure ပုံမှာ O is the center of the concentric circles O က concentric circle ဆိုတာဘောသူစက်ဝိုင်းများဘောသူစက်ဝိုင်းရဲ့ center ဘောလို့ပြီးတာဒါကြောင့်မို့အိုကဒီစက်ဝိုင်းငယ်ရဲ့စင်တာလည်းဖြစ်တယ်လို့စက်ဝိုင်းကြီးရဲ့စင်တာလည်းဖြစ်ပါတယ်။ ON က AB ဘောပါပန်ဒီကူလာတောင်းမကြဆွဲထားတယ်။ OC ကဆရာတို့တန်းပေးထားတယ်။ ON က8ပေးထားတယ်။ OB က70ဆိုပြီးပေးထားတယ်။ဆရာတို့ရှာပြရမှာဒီ AC ဆိုတဲ့ဒီအနားရဲ့တန်ဖိုးကိုရှာပြရမှာဖြစ်ပါတယ်။အဲ့တော့ရှာဖို့တော့ကဒီမှာON က AB ဘောတောင်းမကြဆွဲထားတာမို့လို့ဆရာတို့သိရမှာ AN နဲ့ MB ဒါတောင်းမကြရင်ထောက်အောင်ပိုင်းတယ်မို့လို့သူတော်သိရမယ်။ဒီကနေ့ဆရာတို့ကဘာအရင်ရှာလို့ရမလဲဆိုတော့ဒီ triangle ရဲ့နေပြီးတော့ ON ဆရာတို့သိတယ်။ ON သိတယ်။ပြီးတော့ဆရာတို့ဘာသိလဲ OB သိတယ်။ဒါဆိုဆရာတို့ MB ကိုရှာလို့ရမှာဖြစ်ပါတယ်။အဲ့တော့ in right triangle ONB မှာ MB ကဆရာတို့ဒါကြံတဲ့တောင်းမန်ဆောင်းအနားဖြစ်တဲ့အတွက်ကြောင့်ဒီတောင်းမန်ကန်အနားနှစ်သက်ကိုကြံအနားနှစ်သက်နှုတ်ချင်းနဲ့ညီးတယ်ဒါကြောင့် mb square equal to ob square minus on square ob square နေရာမှာ17 square minus on နေရာမှာဆရာတို့8 square ဆိုတော့ဆရာတို့ဒါ289 minus 64ဆိုတော့ 225 အဲ့တော့ mb square equal to 225 ဆိုတော့ mb equal to ဆရာတို့ပြလိုက်ရမှာဆိုတော့ 15 ဆိုပြီးရရှိမှာဖြစ်ပါတယ်အဲ့တော့ mb ရလို့ရှိရင်ဆရာတို့ကဘာကိုလဲရပြီလဲဆိုရင် an ကိုရပြီဖြစ်ပါတယ်အဲဒါမှကြာတော့ကြာထပ်ပေါ်ပိုင်းနဲ့ဒါဆိုရင် MB ရိုင်း AN ကလည်းဆရာတို့ဒါ15ဆိုပြီးတော့ရအောင်ဖြစ်ပါတယ်။ဘာကြာတော့ဆိုတော့ ON က AB ဘောကိုပါပန်ဒီကူလာဒါမှကြာဆွဲထားတာဖြစ်လို့ပါ။အဲ့တော့ AN က15ရပြီ။အဲ့တော့လိုချင်တဲ့ AC ကိုရှာဖို့တဲ့ CN ဒါတိခဲ့လို့ရှိရင်လိုချင်တဲ့အဖြေရပြီဖြစ်ပါတယ်။အဲ့တော့ဒီမှာလည်း CN ကိုတိဖို့အတွက်ကဆရာတို့ဘာတွေတိပြီးသားလဲဆိုရင်ဒီမှာ OC တိတယ်။ ON လည်းတိတယ်ဆိုတော့ဒီဘက် triangle ရဲ့နေပြီးတော့ဆရာတို့ဒါPythagoras theorem သုံးပြီးရှာလိုက်ရင်ဆရာတို့ CN ကိုရမှာဖြစ်ပါတယ်။ဒါကြောင့်မို့ဆရာတို့ဒီမှာဆိုတော့ in right triangle ONC မှာ CN ကဒေါမန်ဆောင်းနာကျန်နာဖြစ်တဲ့အတွက်ကြောင့်သူ့ရဲ့နှစ်သက်ကဒေါမန်ကအနားနှစ်သက်ကနေပြီးတော့ကျန်နာနှစ်သက်နှုတ်ချင်းနဲ့ညီးတယ်။
cn square equal to oc square minus on square oc square เนี่ย มา ชาร์ จ 10 ดีเลย ပြီးတော့ on square เนี่ย มา ชาร์ จ 8 ดีတော့ 10 square minus 8 square ဆိုတော့ 100 minus 64 no 36 ဆိုတော့ cn equal to 6 ဆိုပြီးရရှိမှာဖြစ်ပါ အဲ့တော့ cn က ชาร์ จ 6 ရပြီ an က 15 ဒီတာတယ် အဲ့တော့ an size of 50 တွေကနေ cn ชาร์ จ နှုတ်လိုက်ရှိရင်လိုချင်တဲ့ ac ရရဖြစ်ပါ ဒါကြောင့်မို့ ac equal to an minus cn equal to 50 minus 6 equal to 9 ဆိုပြီးတော့ဆရာလိုချင်တဲ့အဖြေကိုရရှိမှာဖြစ်ပါတယ်